ကျွန်တော်တို့ရဲ့ဟိုရက်မြန်မာကလန်လေးကတော့ကလန်ဝါလေးစားပြီးတော့တိုက်နေပါပြီကျွန်တော်တို့ကလန်ဒီနေ့မှစားထောင်ပါတယ်ဒီနေ့ကလန်ဝါစားတိုက်ပါတယ်လာရောက်ပြီးတဲ့ဘလူတွေအားလုံးလည်းကျေးဇူးတင်ပါတယ်မြန်မာတွေပဲစုပြီးတိုက်မှာဖြစ်ပါတယ်ဒီနေ့တိုက်ချင်တယ်ဆိုရင်တော့ကျွန်တော်တို့စီကိုပါခဲ့ပါလို့ဖိတ်ခေါ်ပါတယ်ရက်မြန်မာပါနော်ရမ်ညမန်နယူဟိုက်ဝေးဟိုဘက်ကဟိုဂျပန်ပြဟိုဘက်ကဂျပန်နေမြားဟိုဂျပန်နေကတော့တော်တော်တိုက်ကြတယ်ဒီဆင်စစ်တီကဂျပန်နဲ့အမေရိကန်တို့အရင်ဆော့တယ်အခုတော့ကျွန်တော်တို့ကလန်မှာ10ဖွဲ့ပဲရှိပါသေးတယ်တောင်း10တောင်းပဲရှိပါသေးတယ်ထပ်မံပြီးလာကြဖို့လည်းဖိတ်ခေါ်ပါတယ်နော်အကုန်လုံးလာပြီးတော့တိုက်ကြဖို့လည်းဖိတ်ခေါ်ပါတယ်ရမ်မြန်မာပါနော်ကျွန်တော်တို့ကလန်ကတော့ရမ်မြန်မာပါကျွန်တော်ချက်ပြပြပေးပါမယ်ရမ်မြန်မာပါနော်ဒီမှာ RED RED MYAM မြန်မာရောရမ်မြန်မာဒီတို့နာမည်ကတော့ရှားလိုက်မယ်လို့ထင်ပါတယ်နော် open လောက်ဖွင့်ပေးထားပါတယ်မြန်မာမန်တော့လာခဲ့ပါပဲနော်ဟုတ်ကဲ့ကျေးဇူးအထူးတင်ပါတယ်